တယ်လို့ဒီနေ့မှာပစ္စည်းအကြောင်းပြောပေးထားတဲ့လီတာကြီးရောမချောဘူးလားရှင့်အရာချောတဲ့နောက်ဆုံးပိုင်းမိတ်ဆွေတို့ဝင်းဝင်းဗလာကြောင်းပြောပေးထားတဲ့လီတာကြီးမတော်ဘူးလားရှင့်တော်ပါတယ်အရာတော်တယ်ရှင့်ဒီနေ့မှာမိတ်ကကြခရီးစဉ်တွေပြပေးထားတာမိတ်ဆွေတို့အားရလားရှင့်အဲဒီနေ့နောက်မှလှမ်းကြည့်လိုက်နောက်မှလဲကြည့်လိုက်နိုင်ငံခြားခီးစဉ်တော်မယ်လီတာကောင်းဆောင်တွေတကယ်ရှိနေတယ်ရှင့်ဟုတ်ကဲ့ပါဒါဆိုရင်ဒီနေ့မိတ်ဆွေတို့အားလုံးဝင်ဝင်ပလာအကြောင်းတော့သိရှိသွားပြီလာပြပြပေးထားတဲ့သူတွေကတလားကိုဘက်ငွေ3000မိတ်ဆွေတို့3000ပဲထင်လားရှင့်မကဘူးဒီနေ့မှာအဲ့ဒီ3ယောက်ပဲဘက်ငွေ3000ရတာမဟုတ်ဘူးဒီနေ့ဝင်ဝင်ပလာတိုင်းလက်တွေ့လောက်ကိုင်ကလေးကိုဗေးနားမှာထိုင်နေတဲ့မိတ်ဆွေတွေကလည်းတလားကိုဘက်ငွေ1000 2000 3000ပိုင်ဆိုင်ထားတဲ့မိတ်ဆွေတွေအများကြီးပဲရှိတယ်ရှင့်ဒါဆိုရင်ညီမတို့ပေါ့နော်ဒီခါမှတမှာရှိနေတဲ့မိတ်ဆွေတို့တလားကိုဘက်ငွေ1000 2000 3000ဒီပိုင်ဆိုင်ထားတဲ့မိတ်ဆွေတို့မတ်တပ်လေးရပေးပါဦးရှင့်ကျေးဇူးပြုရပေါ့နော်အိုဟိုအရာတော့မိုက်တော့နော်ကြီးကြီးရရှိမောကြီးကြီးမောကြီးကြီးတလားကိုဘက်ငွေ1000ရနေတဲ့ခေါင်းဆောင်တွေအများကြီးပဲကျေးဇူးတင်ပါတယ်မတ်တပ်ရပေးတဲ့အတွက်ပေါ့နော်အဲဒါဆိုရင်3000အထိပဲထင်တာလားရှင့်တလားကိုပတ်ငွေ5000 6000 8000 10000တတဲအထိပိုင်ဆိုင်ထားတဲ့လီတာ9000နဲ့မတ်တက်လေးတစ်ချက်လောက်ရပေးပါဦးရှင့်ကြည့်ကြည့်မယ်နော်တလားကိုပတ်ငွေ5000အိုဟိုအရာတော့များတယ်နော်ဒီနေ့မှာဒီဝင်ဝင်ပလန်လီတာ9000နဲ့အားလုံးပဲကျေးဇူးတင်ပါတယ်ရှင့်ဒါသေးဒီနေ့မှာပေါ့နော်ဝင်ဝင်ပလန်တိုင်းလက်တွေ့လိုက်လို့ပြီးတော့ဒီနေ့အခွင့်အလမ်းမြင်သွားတဲ့လူတစ်လေတွေပါလားရှင့်ပါတယ်ဒါဆိုရင်ဒီနေ့ဒီခေါင်းမတဲ့မှာရောက်ရှိနေတဲ့မိတ်ဆွေတို့အားလုံးပဲအခွင့်အလမ်းမြင်ပြီဆိုရင်ဒီလိုမျိုးရကျင်တယ်ဆိုလက်တွေ့လောက်ပါလို့ညီမနဲ့တော့ပြောကျင်တယ်ရှင့်ဒါဆိုရင်ပေါ့နော်ဒီနေ့တလောက်ကိုဘက်ငွေ3000 4000 5000ပိုင်ဆိုင်သွားတဲ့လူတွေကဝင်ငွေပလာတိုင်းလက်တွေ့ကြိုးစားခဲ့လို့ဒီလိုမျိုးတွေရရှိခဲ့တာဖြစ်တယ်ရှင့်ဒါဆိုရင်ပေါ့နော်မိတ်ဆွေတို့အတွေးတွေပြောင်းဖို့လိုနေတယ်အတွေးမပြောင်းဘဲနဲ့ဘဝကမပြောင်းလဲဘူးဒါကြောင့်မလို့ဒီနေ့ဘဝကိုပြောင်းလဲပေးဖို့ရအတွက်ဘဝကိုပြောင်းလဲဖို့နေ့စားလာကစားအတွေးကနေဒီနေ့ကိုပိုင်စီးပွားရေးအတွေးကိုဘယ်လိုမျိုးဆုံးဖြတ်ချက်ချပြီးတော့လက်တွေလောက်ကင်ခဲ့တာလဲဆိုတော့လပြောပြပြီးမယ်ကိုရီးယားမင်းသားချက်ချော်လေးကိုဖိတ်ခေါ်ပေးထားတဲ့ရှင့်ကြည့်ကြလားရှင့်ကြည့်ကြနေဆိုရင်ဒီလိုအတန်လေးနဲ့မရဘူးလက်ခုပ်တာကြက်ကြက်လေးနဲ့ကြိုးတို့ပေးရမယ်ရှင့်အရန်လက်တော်တယ်ရှင့်နော်โอเคဒါဆိုရင်ဒီနေ့တလားကိုဘက်ငွေတတိယခွဲထိပိုင်ဆိုင်ထားတဲ့သူကဘယ်သူလဲမိတ်ဆွေတို့တည်ကျင်နေဆိုနည်းနည်းလောက်လေးပြောပြပေးမယ်ရှင့်โอ้กุริยาเมนาชอชอลิกะยินไดนาชอชอลิပဲဖြစ်တယ်ရှင့်ဒါဆိုရင်ဒီနေ့ကယင်လေးတွေပါလားပါတယ်ဒါဆိုရင်ကယင်ไดนาชอชอลิကစံပြအနေနဲ့အတက်ငငယ်လေးနဲ့တလားကိုဘက်ငွေတတိယဝတ်ထိပိုင်ဆိုင်ထားတဲ့လီတာကြီးကနေဒီနေ့သူကိုယ်တိုင်နေသာအတွေးကနေဘလို့မျိုးကိုပိုင်စီပွားရဲ့အတွေးကိုပြောင်းပြီးတော့လက်တွေကြိုးစားခဲ့တာလဲဆိုတော့လာပြီးတော့မှမျှဝေပေးပါဖြစ်တယ်ရှင့်ဘဝပြောင်းလဲခြင်းတဲ့သူတွေပါတယ်ဆိုရင်အာယုံစူးဆိုင်မှုအပြင်နဲ့တေချာလေးနားထောင်သွားကြမယ်ရှင်နော်โอเคဒါဆိုရင်ညီမလည်းအချိန်မဆွဲတော့ပဲနဲ့ဒီနေ့မှာညီမတို့ကိုဘဝကိုပြောင်းလဲပေးဖို့ရအတွက်နေ့စားဘဝကနေဘယ်လိုမျိုးရုံးထွက်ပြီးတော့ကြိုးစားခဲ့တာလဲဆိုတော့လာပြီးတော့မျှဝေပေးမယ်တလားကိုဘက်ငွေတတိယဝတ်ထိပိုင်ဆိုင်နာတယ်။အိုးဖိတ်ခေါ်ပေးတော့မယ်။လက်ကောက်တာကြက်ကြက်လေးကြိုးသူပေးလို့ရလားရှင်။အဲဒါဆိုရင်ညီမကနေအချိန်မဆွဲတော့ပဲနဲ့တလားကိုဘက်ငွေတတိယဝတ်နဲ့စပါးရရာတို့ကိုပိုင်ဆိုင်ထားတယ်လီတာကြီးကောတော်ပြီးတော့ကိုစီးပြီးမှတော့ယူနေလက်သက်တော့ဖိတ်ပေါ့နော်ကျွန်တော်တည်တဲ့သူလေးကြီးပေါ့အပြင်မှာတွေးဘူးတဲ့တည်တဲ့သူလေးတွေပေါ့ဟိုအများကြီးပဲနော်မတွေးဘူးတဲ့သူတွေကလည်းအများကြီးပဲမတွေးဘူးတဲ့သူတွေလက်ထောင်ကြည့်ပါအောင်ဟိုအများကြီးပဲနော်တို့တို့လက်ထောင်တလေးတီးပေးပါအောင်ခင်ဗျာနော်နော်ဒီနေ့ဆိုရင်တလားတသိန်းခွဲရတဲ့သူကဘသူလဲပေါ့နော်အာကိုရီးယားမင်းသားလို့လည်းပြောတယ်ပေါ့ချောလားမသိဘူးလာကြည့်ကြတယ်ဟုတ်တယ်မို့လားဟုတ်ပါတယ်နော်တကယ်တော့ဆိုရင်ပတ်ဆက်လွတ်ကျင်လို့လာတာမဟုတ်ဘူးလားအောင်မြင်ကျင်လို့လာတာမဟုတ်ဘူးလားခင်ဗျာဒါဆိုရင်ခုနကတော့ကျွန်တော်တို့ MC လောက်ဝါပေးတယ်เนาะတလောက်ဘတ်3000ရနေတယ်เนาะမချိုးဘူးလားမအောင်မြင်ဘူးလားအောင်မြင်နေတဲ့သူတွေလက်ခုပ်တန်လေးတီးပေးပါအောင်ခင်ဗျာโอเคเนาะဒီနေ့ကျွန်တော်ရဲ့နမယလုံးမထွေးလို့ခေါ်ပါတယ်ခင်ဗျာเนาะဒီနေ့ကျွန်တော်ပြောချင်တာဒီထဲမှာအောင်မြင်မှုကိုရှောက်လန်းခြင်းတဲ့သူလေးရှိလက်ထောင်ကြည့်ပါဦးဘယ်နှစ်ယောက်လောက်ရှိလဲပေါ့
ဒါဆိုကိုယ့်ရဲ့အောင်မြင်မှုကဘာလဲကိုယ့်ရဲ့အောင်မြင်မှုကိုကိုယ်အရင်တွေးအောင်ရှာဖို့လိုတယ်ခင်ဗျအောင်မြင်မှုကသူများရှောက်ပြီးလို့ရလားအဲကြောင့်မို့ကျွန်တော်စာလေးထားတယ်အောင်မြင်မှုဟာလူတိုင်းရှောက်လန်ရမှာဖြစ်တယ်အဲကြောင့်မို့အောင်မြင်မှုကိုစတင်ပြီးတော့ရှောက်မဲ့သူတွေအနေနဲ့လက်ခုပ်တန်လေးတီးပေးပါအောင်ခင်ဗျ Okay ဒါတော့ကျွန်တော်ရဲ့ apply ချောလားခင်ဗျတလားဘန်းငွေ၄သိန်းနဲ့ဒိုင်းမွှန်းရတူရနိုင်ပြီခင်ဗျကျွန်တော်အပလိုက်နေမယ်ဘယ်သူလဲဒီသားကြီးကိုနေသူရဖြစ်ပါတယ်ခင်ဗျသူတို့လက်ခုပ်တန်လေးတီးပေးပါဦးတေချာတယ်ခင်ဗျလွန်ခဲ့တဲ့3နှစ်အချိန်တော့ဟာဆိုရင်ဒါကျွန်တော်လည်းပဲသူ့ကိုမြင်တယ်သူလည်းကျွန်တော်ကိုမြင်တယ်ဘယ်လိုမျိုးမြင်တာလဲဆိုတော့နေစာလာခစားတမဘဝပဲယုံလားဆိုတော့မယုံဘူးဒီနေ့ကိုရဲ့အပလိုက်နေကိုနေအတူတူလာတဲ့သူတွေမိတ်ဆွေတို့ယုံလားခင်ဗျအဲ့ဒါအဲ့ဒါညတာပဲမယုံဘူးဘာပဲသူလဲနေစာသမားလေဟုတ်တယ်မလားကိုလဲနေစာသူလဲနေစာသူ့ကိုကြည့်ပြန်တော့လဲတနင်္ဂနွေနေ့ဆိုရင်ဝစ်လိုက်တိုင်းအနောက်တိုင်းဝစ်ဆုံးနဲ့အဲဘယ်သွားတာလဲပေါ့မဟုတ်ဘူးလားအဲသူတို့တွေပြန်လာကြပြန်ပြီနောက်နေ့ပုံတိုင်းပဲဒီပုံစံပဲဒီတိုင်းပဲသွားတယ်အဲ့ဒါယုံကြည်လားဆိုတော့မယုံကြည်ဘူးဒါဆိုကျွန်တော်တို့ဘာကြောင့်ဆက်ဆက်သမားမလာလောက်တာလဲဟုတ်တယ်မလားဘာကြောင့်လာလောက်တာလဲဆိုတော့ကျွန်တော်တို့တွေအရန်လေစာအားချရတဲ့လီဒါကောင်းဆောင်တွေရှိတယ်အဲ့ဒါတော့လီဒါကြီးကိုစာမင်းလို့ခေါ်တာကျွန်တော်ရဲ့နီးပြဒီစီဝိုင်းရေးကိုသွားပြီးတော့လေ့လာတဲ့အချိန်မှာဆိုရင်သူဟာတလပန်းငွေ3000နဲ့900လူပဲရသေးတယ်အဲ့အချိန်တော့ကျွန်တော်ထိုင်းနိုင်ငံမှာနေတာ9နှစ်ရှိပြီခင်ဗျတလပန်းငွေ3000ကျွန်တော်မရဘူးကျွန်တော်ကိုစာမင်းကိုမေးတယ်အကိုတလပန်းငွေ3000ရအောင်ဘယ်လိုလုပ်ရမလဲဒီနေ့မေးဘူးလားခင်ဗျမေးဘူးတဲ့သူတွေရှိရင်လက်ထောင်ကြည့်ပါဦးဘလို့ပြန်ဖြည့်လဲဘလို့ပြန်ဖြည့်လဲ3000ရတဲ့အလုပ်ငါတော့မတွေ့ဘူးသေးဘူး OD ကောင်းတဲ့အလုပ်ငါလည်းရှာနေတုံးပဲမဟုတ်ဘူးလားအဲ့မကိုစမ်းမင်းကျွန်တော်ပြန်ဖြည့်တယ်ညီလေး3000လို့ကျင်နေဆိုအခုအလုပ်လုပ်တဲ့အလုပ်ကိုလုပ်ညီလေးရအောင်ရမယ်ပြောတယ်အခုဆိုရင်တလပန်းငွေ8သိန်းနဲ့ blue diamond ဖြစ်နေပြီခင်ဗျလက်ခုပ်တန်လေးတီးပေးပါအောင်ခင်ဗျအားသာမလို့ကျွန်တော်ပြောပြပေးခြင်းနဲ့ဒီနေ့ကျွန်တော်တို့အောင်မြင်မှုကိုလိုချင်တယ်ဒီနေ့ကိုရှောက်လန်ရမယ့်အရာကိုသိတဲ့သူကဘာလုပ်ရလဲစတင်ပြီးတော့အသိဝင်ပြီးလောက်ခိုင်းတယ်ခုနဇေကွက်ပလန်ပြောရတယ်ဒါကြီးဒီတာကြီးကိုတန်းဆောင်တလားဖက်ငွေ3000နားလဲလားခမရအောင်မြင်မှုကိုတွမ်းချင်တယ်အခွင့်အလမ်းတစ်ခုကိုအမိအယဖန်းဆုပ်ကင်ချင်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဘာလုပ်ရမလဲဘာလုပ်ရမလဲခမရစတင်ရမယ်ဒီနေ့စတင်ဖို့အတွက်ကိုယ့်ကိုဆုံးဖြတ်ချက်ချပြီးလားခမရဒီမှာကြည့်ကြည့်ပါဒါကျွန်တော်ရဲ့ apply ဒါကျွန်တော်ပုံလေးပေါ့ပြောင်းလဲလားခမပြောင်းလဲတယ်နော်ဒါပေမဲ့နေစာအလုပ်လုပ်တဲ့ပုံလေးတွေကြည့်ကြည့်ခမအာဒါကျွန်တော်အရန်ပြောချင်တယ်ကျွန်တော်ရဲ့ apply နဲ့ကြကျွန်တော်အသိဝင်တဲ့နေ့ apply နဲ့သွားတဲ့အချိန်က apply ရသဘင်ရှိသဘင်ရှိတယ်အသိဝင်တဲ့အချိန်မှာ apply သဘင်မရှိတော့ဘူးအဲ့လောက်ထိကျွန်တော်လေ့လာတာဒီနေ့လေ့လာပြီးတယ်ပြန်စဉ်းစားလိုက်အောင်မယ်ဗျာပြန်ပြန်စဉ်းစားလိုက်အောင်မယ်ဆိုပြီးအိမ်ပြန်ပြန်ဝါတဲ့သူတွေရှိတယ်လက်ထောင်ကြည့်ပါဦးကိုယ့်ရဲ့အဖွဲ့ထဲမှာပေါ့နော်အိမ်ပြန်ပြန်ဝါတဲ့သူရှိရင်လက်ထောင်ကြည့်ပါဦးဘသူတွေရှိလဲမမမရှက်ပါနဲ့နော်ဟုတ်ပြီဆိုကျွန်တော်လည်းအိမ်ပြန်ဝါတာပဲအိမ်ပြန်ဝါတာနေဘလောက်အထိပြန်လဲဆိုတော့ကျွန်တော် apply မြန်မာနိုင်ငံပြန်ပြီးတော့ဗစင်းတက်ပြီးတော့ပြန်လာတဲ့အထိဆောက်တယ်ဟုတ်တယ်ခင်ဗျကြည့်ကြည့်ပါသမီးတို့မနေဦးရှိလာပြီအားလုံးကိုကျွန်တော်ကိုအဲ့လိုမျိုးအခွင့်အရေးပေးခဲ့တယ်ယုံကြည်မှုတွေပေးခဲ့တယ်အောင်မြင်မှုတွေပေးခဲ့တယ်ကျွန်တော်ရဲ့ apply လျာကြီးကိုနေသူရတော့လက်ခုပ်တန်ကြက်ကြက်လေးတီးပေးပါဦးခင်ဗျာ။ဘာကြောင့်မလို့ကျွန်တော်ပြောချင်ပါတယ်။ကျွန်တော်တို့ရဲ့ apply နေတာကျွန်တော်တို့ကိုအောင်မြင်နိုင်တဲ့သူတယောက်လိုမျိုးယုံကြည်လို့ဆက်ဆက်စမောဆိုတဲ့အခွင့်အလမ်းကိုပေးတာဖြစ်တယ်ခင်ဗျာ။ဒါပေမဲ့ကိုကငါ့ကိုလာဆွဲတာပဲလို့ထင်နေမယ်ဆိုရင်ဒီနေ့ဒီချိန်ဒီမှာအောင်မြင်သေးတာအဲ့ဒီကိုရဲ့တန်လျာစိတ်တွေကြောက်ပါပဲခင်ဗျာ။အဲ့ဒီစိတ်တွေကိုဖြောင်းဖို့လိုတယ်။အဲ့ဒီစိတ်တွေမဖြောင်းနိုင်သေး၍ကိုစတင်တဲ့လူတယောက်ဖြစ်ပြီလားမဖြစ်သေးဘူးခမ။အားကြောင့်မလို့စဉ်းစားအောင်မယ်အမေနဲ့တိုင်ပင်လိုက်အောင်မယ်ချစ်ချင်းနဲ့တိုင်ပင်လိုက်အောင်မယ်ဆိုတဲ့သူတွေရှိရင်အဲ့ဒီသူတွေလက်ခုပ်တန်လေးတီးပေးပါဦးအရန်ကုန်ယူပါတယ်ခမ။ Okay ဒါဆိုဆက်သွားမယ်ဒီနေ့ကျွန်တော်မေးကြည့်ချင်တယ်မိတ်ဆွေတို့ဒီနေ့ပါလာလောက်တာလဲအခွင့်အရေးတော့ကြိုက်သွားပြီအသိတော့ဝင်သွားပြီပေါ့ကျွန်တော်ကကျွန်တော်အမြဲတမ်းမေးတယ်ကျွန်တော်ပါလာလောက်တာလဲဒီစီးပွားရေးမှာဒီနေ့ကျွန်တော်တိလိုက်တယ်ဒီတိုင်းခုနဆိုပြောသွားတယ်เนาะကုမ္ပဏီတိုင်းမှာ EFBI ဘာလာလောက်တာလဲ
မိတ်ဆွေမှာလောက်ခွင့်တစ်ခုရှိတယ်ဝန်ထမ်းလောက်မလားကိုပိုင်စီးပွားရေးလောက်မလားဒါဆိုကိုပိုင်စီးပွားရေးလောက်မယ်ဆိုရင်ကျွန်တော်ဘာလာလောက်တာလဲဆိုတာတိတိကျကျသိဖို့လိုတယ်အပျော်လာတာလားဒါမှမဟုတ်လာကစားတာလားပေါ့ဘယ်လိုလာလောက်တာလဲအဲ့ဒါကိုကိုသိဖို့လိုတယ်ခင်ဗျအဲ့ဒါမှမဟုတ်ကျွန်တော်ဆိုထွေထွေထူးထူးကျွန်တော်မစင်သာဘူးဘာလို့ကျွန်တော်အရင်ပြေးမြင်လိုက်လဲဆိုတော့ကျွန်တော်မိဘတွေကျွန်တော်အရင်ပြေးမြင်လိုက်တယ်ဒီမှာကြည့်ကြည့်ပါခင်ဗျကျွန်တော်တို့ရချမ်းသာတဲ့သူတွေလည်းမဟုတ်ဘူးပတ်စံရှိတဲ့သူတွေလည်းမဟုတ်ဘူးထင်းရွက်ပူတဲ့သူရှိလားတော်တဲ့တောင်တဲ့တက်ပြီးတော့ထင်းထွန်းပူတဲ့သူရှိလက်ထောင်ကြည့်ပါအောင်အများကြီးပဲကျွန်တော်လိုမျိုးဘဝတူတွေအများကြီးပဲဘာဖြစ်လို့ကျွန်တော်အဲ့လိုမျိုးပြောတာလဲဆိုတော့ကျွန်တော်တို့ရထင်းရွက်မှထမင်းစားရတာထင်းတဲ့ပြီးတော့မှထမင်းစားရတာခင်ဗျဒါဆိုတာကျွန်တော်အမေဆိုတာအသက်60ကျော်ပြီဒါအရင်တော့ကပေါ့နော်ထင်းရွက်ပြီးတော့မှထမင်းစားရတယ်ပင်မလားခမတော်တဲ့တောင်နဲ့သွားရတာနေပူလားခမအလေးပင်ထားတာဘလို့နေလဲခမအရင်ထဲမှာခက်ခဲတယ်အဲ့လိုမျိုးခက်ခဲတဲ့ခါမှာကျွန်တော်မိဘနဲ့ကျွန်တော်ပြန်မြင်လိုက်တယ်ထိုင်းနိုင်ငံမှာ9နှစ်တိတိသူများနေ့စားလက္ခဏာအလုပ်ကိုလုပ်ခဲ့ပြီမဲ့ကျွန်တော်တို့ရဲ့မိဘတွေဘာပြောင်းလဲမလဲကျွန်တော်ကြည့်တယ်ဘာမှမပြောင်းလဲဘူးပတ်စံပို့ပေးတယ်ပုံမှန်ပဲကုန်သွားတယ်ပတ်စံပို့ပေးတယ်ပုံမှန်ပဲကုန်သွားတယ်ဒီနေ့ဒီအချိန်ထိကျွန်တော်ထိုင်းနိုင်ငံမှာနေပြီးတော့မပြောင်းလဲသေးဘူးဆိုတဲ့သူတွေလက်ထောင်ကြည့်ပါအောင်ခင်ဗျဒါဆိုကျွန်တော်ဘယ်တော့မှပြောင်းလဲမှာလဲဘယ်တော့မှကျွန်တော်ပြောင်းလဲအောင်လုပ်မှာလဲဘယ်တော့ကျွန်တော်တို့ပြောင်းလဲဖို့အတွက်စတင်ဆုံးဖြတ်ချက်ချမှာလဲခင်ဗျအဲကြောင့်မို့ကျွန်တော်အမေကျွန်တော်မေးတယ်အမေတို့အဖေတို့ပတ်စံနေလဲချပေးတာပဲထမင်းစားတာထမင်းဝိုင်းနေတော့မပါဘူးသားသမီးတွေစိတ်ချမ်းသာအောင်ပြန်ပြောရှာတယ်အမေတို့ကငပိအတိုးစရာလေးနဲ့ဆိုစားကောင်းနေအသားငါးနဲ့ဆိုမစားကောင်းဘူးအဲ့လိုမျိုးပြောခံဘူးလားခမမိဘတွေကိုကိုစိတ်ချမ်းသာအောင်ပြောခံဘူးတဲ့သူတွေရှိလားခမဒါဆိုကျွန်တော်တို့တွေဘာလို့တီတီလေးရနဲ့ဘာဖြစ်လို့မပြောင်းလဲတာလဲဤနေ့တီတီလေးရနဲ့ကိုဘာဖြစ်လို့မယုံထွက်တာလဲခမကိုကိုတီးပြီးဆိုကျွန်တော်တို့ယုံထွက်ဖို့လိုတယ်ခမဘယ်သူမှကိုကိုလာပြီးတော့ယုံထွက်ပေးလို့ရလားမရဘူးခမအားလုံးလည်းကျွန်တော်ကြိုးစားတယ်အဲ့ဒီအချိန်မှာဆိုရင်ဒါ start your business with why why ဘယ်သွားဖို့လဲသူလက်ထောင်ကြည့်ပါဦးမြင်မြင်လေးထောင်လေးရတယ်ခင်ဗျကျန်တဲ့သူတွေမသွားဘူးသေးဘူးနော်အဲ့လိုမျိုးတင်တော့ကျွန်တော်သွားတဲ့အခါမှာ upline ပြောတယ်လက်မှတ်ခ350ပေးရမယ်တနင်္ဂနွေနေ့သွားလဲသွားရအောင်မယ်350လဲကုတ်အောင်မယ်ကားကလဲကုတ်အောင်မယ်သမင်းဝယ်ဆိုင်လဲပတ်စံကုတ်အောင်မယ်တေချာတယ်သွားရင်တော့5 900တော့ကုန်မှာပဲမသွားဘူးညင်မှုတဲ့သူရှင်လက်ထောင်ကြည့်ပါအောင်မတော်ဘူးပတ်စံကုံမှာကြောက်လို့မတော်ဘူးညင်မှုတဲ့သူတွေအဲကျွန်တော်တို့တွေအများကြီးကမညင်ဘူးပဲမညင်တဲ့သူတွေလက်ခတ်တန်လေးတီးပေးပါဦးအဲ့ဒါဘဝမှာအောင်မြင်မှုရဲ့လိုအပ်ချက်ပဲခင်ဗျအဲ့တော့ကျွန်တော်တို့ရဲ့စီးဟူကမေးတယ်ဘာကြောင့်အသက်ရှင်နေတာလဲတဲ့ကျွန်တော်အောက်ဆီဂျင်ရနေလို့အသက်ရှင်နေတာလားခင်ဗျဒါမှမဟုတ်ကျွန်တော်တို့ခံယူချက်တွေနဲ့အသက်ရှင်နေတာလားခင်ဗျကျွန်တော်ဘာကြောင့်ရှင်သန်နေတာလဲဘသူအတွက်ရှင်သန်နေတာလဲခမ။အဲ့လိုမျိုးဝိုင်းပွဲကိုသွားတဲ့အခါမှာဆိုကျွန်တော်ဘာလုပ်တယ်ထင်လဲ။ကျွန်တော်အလုပ်တနင်္ဂနွေနေ့ဆိုဘောလုံးကန်မယ်။ဘောလုံးကန်တဲ့သူရှင်လက်ထောင်ကြည့်ပါဦး။ချင်းလုံးခတ်တဲ့သူရှင်လည်းလက်ထောင်ပေးလို့ရတယ်။ဘောလုံးကန်မယ်ချင်းလုံးခတ်မယ်ဘောလုံးကန်မယ်ချင်းလုံးခတ်မယ်။အဲ့ဒါကျွန်တော်တို့အလုပ်ပဲ။ပြောင်းလဲလား။မပြောင်းလဲဘူး။အဲ့ဒါသူပြောတယ်ဘာဖြစ်လို့ရှင်သန်နေတာလဲတဲ့။ကျွန်တော်ဘာကြောင့်ရှင်သန်နေတာလဲခမ။ကျွန်တော်ဘသူအတွက်ရှင်သန်နေတာလဲခမ။ကျွန်တော်သားသမီးတွေရှိတယ်သားသမီးတွေမြန်မာနိုင်ငံပြန်ပို့လိုက်တယ်ဘလို့ခံစားရလဲခမတချို့တွေမိဘတွေမြန်မာနိုင်ငံမှာယောဂတစ်ခုခုကြောက်ဆုံးပါသွားတယ်ဘလို့ခံစားရလဲခမအဲ့အချိန်မှာကျွန်တော်ကိုယ့်ရဲ့ဘဝအခြေအနေကိုကိုတီးလိုက်တယ်ခမအဲ့လိုမျိုးတီးလိုက်တဲ့အချိန်ကနေစပြီးတော့ပြဿနာတွေကြုံတော့တာပဲတီးတဲ့အချိန်ကနေစပြီးတော့ပြဿနာတွေရင်ဆိုင်ရတော့တာပဲအဲ့ဒီပြဿနာတွေကဘာတွေလဲမင်းမလုံးနိုင်ပါဘူးကွာမဖြစ်နိုင်ဘူးငါလုပ်လို့ရမှာမဟုတ်ဘူးငါအိမ်လေးပတ်စံမပို့နိုင်ဘူးငါဘလို့ဆက်ပြီးတော့ဒီစီးပွားရေးမှာရှေ့ဆက်ရမလဲပေါ့ငါဘလို့လုပ်ပြီးတော့ဆက်ပြီးတော့ရှေ့ဆက်ပြီးတော့လောက်ကင်ရမလဲအဲ့ဒီရတဲ့ကျွန်တော်ရင်ဆိုင်လာရတယ်ခင်ဗျအဲ့လိုမျိုးရင်ဆိုင်လာရတဲ့ခါမှာဆိုရင်အရန်ကောင်းတယ်အဲ့တော့ဘာကောင်းဆိုတော့ကျွန်တော်ကူကပြောတယ်မိဒီစီးပွားရေးလို့အိမ်ဘွားဆင်းနေတယ်ဘလို့နေလဲခမထိုင်းနိုင်ငံမှာအိမ်ဘွားဆင်ရတဲ့လူတယောက်ဘလို့နေလဲခမဘယ်သွားလို့သွားရမှာမသိဘူးဒါမဲ့ကျွန်တော်ဘာပြောတဲ့ထင်လဲကျွန်တော်မေးကျွန်တော်ဖုံးဆက်ပြောတယ်အမေကျွန်တော်လူတယောက်ပဲကျွန်တော်သမားနိုင်ငံမှာအလုပ်လုပ်နေတာထိုင်စားနေတာမဟုတ်ဘူး
အဲကြောင့်ကျွန်တော်လူငယ်တယောက်ဖြစ်တဲ့အတွက်စွန့်စားကြည့်ချင်းတယ်ငါးနှစ်ပဲအချိန်ပေးအဲ့ဒီငါးနှစ်မအောင်မြင်ဘူးဆိုအမေစီကိုကျွန်တော်ပြန်လာမယ်အဲ့ငါးနှစ်တွေမှာအမေစီမှာကျွန်တော်ပတ်စံတပြားမှလက်ဖြတ်မတောင်းကျွန်တော်မှရှိအမေကိုပေးမယ်အမေကျွန်တော်ငါးနှစ်အချိန်ပေးနိုင်လားကျွန်တော်မေးကျွန်တော်မေးတယ်ဒါပေမဲ့အိမ်မွားဆင်းရတဲ့လူတယောက်နော်အိမ်မွားဆင်းရဆင်းမလျက်နဲ့ကျွန်တော်အဲ့လိုမျိုးမေးတယ်ဒါပေမဲ့ကျွန်တော်မရခွင့်မပြုချင်ဒါပေမဲ့ကျွန်တော်ရအောင်လုပ်တယ်ခင်ဗျအဲ့ပထမလာမှဆိုကျွန်တော် brown ဖြစ်တယ်ဒုတိယတတိယလာမှဆိုကျွန်တော်ဆေးပါဖြစ်တယ်ခင်ဗျကောင်းလားအဲ့အချိန်မှာကျွန်တော်မိကျွန်တော်ပြောတယ်အမေပါလှုပ်ချင်းလဲကျွန်တော်ပြောအလူအတန်းလေးတော့လှုပ်ချင်းတယ်သားရဲ့အဲ့အချိန်မှာနေစာလည်းမနာသေးဘူးနေစာမှာလည်းတစ်ဖက်တစ်လမ်းကရတဲ့ပတ်စံလေးကဆုထားတယ်ဆက်ဆက်သမောင်ကရတဲ့ပတ်စံလေးနဲ့ကျွန်တော်မိကျွန်တော်အလူအတန်းလေးလှုပ်ပေးနိုင်တယ်ခင်ဗျအဲ့အချိန်မှာဆိုအဲ့ဒီချိန်မှာဆိုကျွန်တော်ဖေမှာကြည့်ကြည့်ပါခင်ဗျမထိုင်နိုင်တော့အနောက်ကနေတွန်းထားပေးရတယ်အသက်ကြီးပြီလေ तू အဲ့လိုမျိုးအသက်ကြီးတဲ့အချိန်ထမင်းဆားရဖို့အတွက်ထင်းရွက်ပြီးတော့ရောင်ရတဲ့အချိန်ပေါ့အရှင်တော်ကတော့လယ်သမားတွေပဲလယ်သမားတွေလည်းမစားတော့ဘူးလေနော်အခုဆိုပူဆိုးသေးတယ် तू အလူအတန်းလှုပ်ရလို့အရင်ကြီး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 ခန်းခန်းနားနားတော့မဟုတ်ဘူးအဲ့လိုမျိုး तू အလူအတန်းလှုပ်ရလို့ तू ငိုပါငိုတယ်ခင်ဗျမြင်ဘူးလားကိုယ့်ရဲ့မိတ်ကိုယ့်ရဲ့မိဘတွေအဲ့လိုမျိုးခံစားရတာမြင်ဘူးကျင်လားခင်ဗျလှုပ်ပေးခြင်းလက်ထောင်ကြည့်ပါဦးခင်ဗျဒီနေ့ကိုကိုတိုင်းလှုပ်ပေးနိုင်တယ်လို့ယုံကြည်တယ်ဆိုဘယ်သူမှလာလှုပ်ပေးစရာမလိုဘူးခင်ဗျဒီနေ့ကိုမလှုပ်ပေးနိုင်တာဘာကြောက်လဲကျွန်တော်မပြင်းပြသေးလို့ခင်ဗျကျွန်တော်ပတ်စံလေးပို့ပြုံနေပြေလည်နေပြီလို့မထင်နဲ့ခင်ဗျကျွန်တော်မိဘတွေလိုချင်တယ်ဆိုတာပတ်စံမဟုတ်ဘူးခင်ဗျပျော်ရွှင်မှုနှွေးထွေးမှုတွေခင်ဗျဒီနေ့ဒီချိန်ထိကျွန်တော်ဘယ်တော့ပေးနိုင်မှာလဲအဲ့တော့ကျွန်တော်မိကျွန်တော်ပြောတယ်အမေနောက်ထပ်3နှစ်ပဲဆောက်ကျွန်တော်ပြောတယ်3နှစ်လေးပဲအမေ3နှစ်လေးပဲဆောက်ကျွန်တော်အောင်မြင်အမေကိုဒီထက်ထားမယ်အဘကိုဒီထက်ကျွန်တော်လုပ်ပေးနိုင်အောင်ဂျူးစားမယ်ဒါမဲ့ကျွန်တော်ရဲ့အဖေဆောက်ပါလေဘယ်လိုမျိုးဆောက်လဲနော်ကျွန်တော်အများနဲ့တတိရတယ်အဲ့ဒါကျွန်တော်ခံပွဲသွားတဲ့အချိန်ခံပွဲသွားဖို့သူဂျင်းလာအောင်ကြည့်ပါဦးခံပွဲကိုဘလို့ခံယူကြနဲ့သွားရလဲခင်ဗျဟုတ်တယ်နော်ကျွန်တော်ဘဝမှာအောင်မြင်မှုတွေဒီကြီးမားမားလောက်ပေးခြင်းနဲ့ကျွန်တော်အသက်ကြီးပြီဆိုတော့ကျွန်တော်ရဲ့အဖေတွေအမေတွေကိုချမ်းသာသာထားခြင်းနဲ့ကျွန်တော်ဘဝမှာရုံထွက်ဖို့နေရာမရှိဘူးကျွန်တော်ကြိုးစားတယ်ကျွန်တော်ကြိုးစားခဲ့တာတနည်းငယ်နေနေတော့မနာရဘူးပတ်စံကုန်ဖို့အတွက်ဆိုဘယ်မှမသွားဘူးအိမ်မှာပဲနေပြီးကြိုးစားတယ်ပတ်စံစုတယ်အိမ်ကိုပတ်စံချပေးတယ်အမေဘာမှမပြောင်းလဲဘူးကျွန်တော်ဒီအခွင့်အလမ်းကိုရတဲ့အခါမှာကျွန်တော်ပြောတယ်3နှစ်ပဲဆောက်ကျွန်တော်အမေကျွန်တော်ဖေကျွန်တော်ပြောတယ်ထင်းနဲ့ရွက်စရာမလိုဘူးအိမ်လဲကျွန်တော်ကောင်းကောင်းဆောက်ပေးမယ်အကျွေးတွေလဲကျွန်တော်စက်ပေးမယ်3နှစ်ပဲဆောက်ဒါပေမဲ့ကျွန်တော်အဖေမဆောက်ဘူးခင်ဗျအဲ့ချိန်မှာကျွန်တော်တီးလိုက်တယ်ဘာတီးလိုက်လဲအသက်ရွယ်ကြီးရွေးနေတဲ့မိဘတွေဆိုတာမနဲ့ဖေကလည်းမတီးချဘူးခင်ဗျညနေလဲဖြစ်ရင်ဖြစ်သွားနိုင်တယ်ဒီနေ့ဒီအချိန်မှာကြည့်ရကျွန်တော်တို့တွေ့ဝေနေမယ်ကျွန်တော်အခက်အခဲတွေပြဿနာတွေကိုပဲကြီးနေမယ်ဆိုဘယ်တော့ကျွန်တော်တို့ပြောင်းလဲမလဲအားလုံးမကျွန်တော်ပြောတဲ့ကျွန်တော်ဇွဲမလျှော့ဘူးကျွန်တော်မှအမေရှိသေးတယ်ကျွန်တော်အမေမျက်နှာကျွန်တော်အမြဲတမ်းကြည့်တယ်ကျွန်တော်အမေတို့ကျွန်တော်ဆက်ပြီးတော့လုံမယ်ခင်ဗျကျွန်တော်ရဲ့ခေါင်းဆောင်နေကျွန်တော်ပြောကျွန်တော်ဆက်သွားမယ်ကျွန်တော်အရှုံးမပေးဘူးအားလုံးမိဘသေးတာတော့မြန်မာနိုင်ငံမပြောင်းနိုင်ဘူးခင်ဗျကျွန်တော်မျိုးမပြောင်းနိုင်တဲ့သူရှိလားတော့ကြည့်ပါဦးမိဘတွေသေတယ်ဗျမြန်မာနိုင်ငံမှာပြန်ရအောင်ပြန်နိုင်လားဆိုတော့ပြန်နိုင်တယ်ပြန်ပြီးဒုက္ခရောက်မှလေဟုတ်တယ်မို့လားကျွန်တော်မပြန်ရဲဘူးရှိတဲ့ပတ်စံလေးချပေးပြီးတော့ဖုန်းနဲ့ရနေငိုရတယ်ဟုတ်လားခင်ဗျဘဝတုတွေပဲအဲဆိုကျွန်တော်တို့ပြောင်းလဲပြဖို့မလိုဘူးလားဒီနေ့ကျွန်တော်တို့မှမိဘတွေရှိနေသေးတယ်ဆိုအဲ့ဒါကောင်းတဲ့အခွင့်အရေးပဲအဲ့ဒါကျွန်တော်တို့အတွက်အကောင်းဆုံးအခွင့်အရေးပဲကျွန်တော်ပြောင်းလဲပြဖို့လိုတယ်ခင်ဗျအကြောင်းကျွန်တော်ဆက်သွားတယ်ဘယ်နေရာမှာလဲဘယ်နေရာမှာစီးလဲရှိတဲ့သူတွေကျွန်တော်အလုံးလုံးတောက်အောင်ဟုတ်မိတင်နေကျွန်တော်ဆင်းနေခင်ဗျာတင်ပေးတယ်ခင်ဗျာပန်းညာနေကျွန်တော်မချောင်းအချို့ပန်းညာသွားရင်ဘာသွားလုပ်လဲနော်ဆက်ပြီးသွားရိုက်မယ်တက်တော့သွားရိုက်မယ်ဒါပဲမလုပ်ဘူးခင်ဗျာဒီစီးပွားရေးမှာကိုလိုမျိုးရီမှန်းချက်သူတွေနဲ့တူတဲ့သူတွေနဲ့ကျွန်တော်ပန်းညာနေမှာလဲကျွန်တော်အလုံးလုံးတယ်ခင်ဗျာအဲ့ဒီသူတွေဒီထဲမှာပါတယ်ခင်ဗျာအနောက်မှာစီးတယ်ခင်ဗျလက်ထောင်ပေးပါအောင်ခင်ဗျပန်းချန်နေမှာအလုပ်တူတူလုပ်ခဲ့ဘူးတဲ့သူတွေလက်ထောင်ပေးပါအောင်ခင်ဗျလက်ခုပ်တန်လေးတီးပေးပါအောင်ခင်ဗျ
အဲ့ဒီခေါင်းဆောင်တွေခုအောင်မြင်နေပြီခင်ဗျအဲ့ဒါမျိုးကျွန်တော်ဆက်ပြောချင်တယ်ဟုတ်မင်းတင်နေဆင်းတယ်ဘယ်နေရာမှာလဲပြောကျွန်တော်သွားတယ်ဒါတတ်ဖို့အဟောင်းတွေပဲရှိသေးအစ်စ်တွေကျွန်တော်ထပ်ပြီးတော့မစီနိုင်သေးဘူးစုပေပွဲအခမ်းအနားတွေတက်တယ်ခင်ဗျအစ်စပိုင်ရေးရှင်းပွဲသွားဖို့တဲ့သူရှိလားခင်ဗျတက်ထောင်ကြည့်ပါအောင်ဘယ်လိုစိတ်ထဲမှာခံစားရလဲတခါတလေကိုယ်မှာလမ်းတွေပြောင်းနေတယ်တခါတလေကိုယ်မှာကက်ခဲနေတယ်တခါတလေဘာလို့လို့လုပ်ရမှမသိဘူးတွေးဝေနေတယ်အမေအဲ့လိုပွဲတွေသွားတဲ့ခါမှဆိုအသက်ကြီးတဲ့သူတွေအမေရွယ်လောက်သူတွေလည်းသူတွေတိုက်ယူတာမြင်ရတယ်သူများတွေတောင်လုံနိုင်တယ်ငါဘာလို့မလုံနိုင်ရမှာလဲသူတို့တောင်ဖြစ်နိုင်သေးတာပဲကိုဘာလို့မဖြစ်နိုင်ရမှာလဲဆိုတဲ့အရာတွေမြင်တယ်ခင်ဗျာအဲ့ဒီပွဲတွေမှာဒါဆိုတဆက်ဆက်ပွဲဒါကျွန်တော်တို့ဖတ်တရားကမ်းခြေမှာသွားတာနော်ရှိုးတီစီမှာလည်းကျွန်တော်တို့သွားခဲ့တဲ့ပုံတွေခင်ဗျာဒါတော့ကျွန်တော်တို့ခံပွဲနော်ဒီစနလာဝဲပါဆိုခံပွဲလာမယ်လို့ခေါင်းဆောင်နေပြောတယ်ခံပွဲသွားမဲ့သူလက်ထောင်ကြည့်ပါဦးသွားမလားခင်ဗျတေချာလားလက်ထောင်ကြည့်ပါဦးခံပွဲသွားမဲ့သူတွေလက်ထောင်လက်ထောင်โอเคလက်ခုပ်တလေတီးပါဦးဒီတကောက်ခံပွဲကအိုက်စကတစ်ခံပွဲဖြစ်ပါတယ်ခင်ဗျအဲ့ဒါမျိုးကျွန်တော်ပြောချင်းတယ်အောင်မြင်မှုဆိုတာလွယ်လားအစိုးရပြောတယ်ထိုင်ပြီးတော့အောင်မြင်မှုလိုချင်တဲ့သူတွေရှိတယ်။ထိုင်ပြီးတော့အောင်မြင်မှုလိုချင်တဲ့သူတွေရှိလားခင်ဗျ။ရှိလားခင်ဗျ။ရောင်ရမ်းပြီးတော့မအောင်နဲ့နော်။အောင်မြင်မှုကထီပေါက်တာတော့မှအောင်မြင်မှုရမှာမဟုတ်ဘူး။ဘာဖြစ်လဲထီပေါက်တာတစ်ချိန်ပဲလေ။အောင်မြင်မှုဆိုတာလတိုင်းမဟုတ်ဘူးလား။လတိုင်းအောင်မြင်ချင်တာမဟုတ်ဘူးလား။အဲ့တော့အောင်မြင်မှုကလွယ်လားခင်ဗျ။ခက်ခဲတွေတွေးပြီးတချို့ကနောက်ဆုတ်တယ်။ခတ်လိုက်တာ။ခတ်လိုက်တာ။ဟုတ်လားလူခေါ်လို့လည်းမရဘူးဟောအဒီနေ့မိုးရွာတယ်ယုံလည်းမသွားချင်ဘူးဟောရှိလားရှိလားဒီနေ့ကိုယ့်ရဲ့ downline တွေမိုးရွာလို့မပါလာတဲ့သူတွေရှိရင် upline တွေလက်ထောင်ကြည့်ပါဦး downline တွေမိုးရွာလို့မလိုက်ဘူးကိုယ့်ကိုယ်တောက်ထဲလာခဲ့ရတဲ့သူလက်ထောင်ကြည့်ပါဦးခင်ဗျအဲ့ဒီသူတွေလက်ခုပ်တယ်လေးတီးပါဦးအဲ့ဒါကျွန်တော်ပြောချင်တယ်အောင်မြင်မှုကနောက်ဆုံးနေတဲ့၍တစ်ချိန်လုံးအောင်မြင်မှုရမှာမဟုတ်ဘူးခင်ဗျရဲရဲကြီး80တိုးဖို့လို့တယ်ရဲရဲကြီးကျွန်တော်စိုးပြတ်တက်ချပြီးတော့အမြဲတမ်းလှုပ်နေဖို့လိုတယ်ခင်ဗျ။အဲဒါမျိုးကျွန်တော်ပြောချင်တယ်။အဲ့လိုမျိုးကျွန်တော်လှုပ်လာခဲ့တဲ့အခါမှာစေဘာတွေ၊ဂိုးတွေ၊ပလက်တီနမ်တွေကျွန်တော်တို့စုယူနိုင်တယ်ခင်ဗျ။အဲဒါဆိုတာတလားဘတ်တထောင်ရနေတဲ့သူတွေ။ကျွန်တော်အဖွဲ့ထဲမှာရှိလားခင်ဗျ။ဒီထဲမှာရှိလားခင်ဗျ။တလားတထောင်ရလက်ထောင်ကြည့်ပါဦးခင်ဗျ။အဲ့ဒီသူတွေမကြခင်တိုင်းဖို့ပြင်မဲ့သူတွေခင်ဗျ။လက်ခုပ်တန်လေးတပြေးပါဦးခင်ဗျ။ဘာဖြစ်လဲဆိုတော့ brown ရသူဆိုတာအရန်ခတ်တယ်ခင်ဗျ။ဘာဖြစ်သောပထမဦးဆုံးခြေလားလူတွေကိုသွားပြီးတော့ပြောပြပေးတယ်လူတွေကိုသွားပြီးတော့အခွင့်လန်းပေးတယ်မင်းရပြီလားမင်းအောင်မြင်ပြီလားမင်းဖြစ်နေပြီလားလက်ညှိုးထိုးတဲ့သူတွေအများကြီးပဲတချို့တွေအရင်ခက်ခဲတယ်အဲ့ဒီဘဝမှာကျွန်တော်ဆိုနှစ်လတောင်ကြိုးစားရတယ်ဒါပေမဲ့ brown ရတူရတဲ့အခါမှာကျွန်တော်ပြောတယ်ကျွန်တော်ရပြီကျွန်တော်တလားတောင်ရပြီအခုရပြီလားနေသားမှလည်းကျွန်တော်တောင်ရပြီခင်ဗျဒီနေ့တောင်ရတဲ့သူတွေလက်ခုပ်တန်လေးတီးပေးပါဦးခင်ဗျအဲ့ဒါပထမခြေလျောက်အောင်မြင်မှုပဲခင်ဗျသာသနာတလား2000ခမဒိုးချင်လားခမဆက်ဆက်မောကပေးလားဘာဖြစ်လို့တွေ့ဝင်နေတာလဲသူများတော့လုံနိုင်တယ်လေဒီနေ့ကိုကိုမလုံနိုင်ပါဘူးကွာလို့အားငင်းနေတဲ့သူတွေရှိရင်လက်ထောင်ကြည့်ပါဦးကြည့်လားခမလက်ထောင်လက်တော့ထောင်ဘာမှအားမငင်းနဲ့ကျွန်တော်မလုံနိုင်ဘူးကျွန်မမလုံနိုင်သေးဘူးဒါဆိုကိုကိုမေးကြည့်ငါဘာလုံနိုင်နေပြီလဲအောင်မြင်မှုတခုသွားတယ်ငါမလုံနိုင်ပြီလေကိုယ့်ရဲ့အောင်မြင်မှုကဒီလောက်ပဲအရေးချင်းရှိတာလားဒီလောက်ပဲအင်အားရှိတာလားအဲ့တော့ပြန်လဲကြည့်ကြည့်ကိုနောက်မှလိုက်နေတဲ့သူတွေလည်းအများကြီးရှိတယ်ကိုကိုစောက်ကြည့်နေတဲ့သူတွေလည်းအများကြီးရှိတယ်ကိုကိုလက်ညှိုးထိုးဝေဖန်မဲ့သူတွေလည်းအများကြီးရှိတယ်အဲ့ထက်မှကိုမိသားစုလည်းပါတယ်အဲ့ထက်မှကိုတငယ်ချင်းလည်းပါတယ်ခမဆက်ယုံတယုံတဲ့လုံနေတဲ့သူလည်းပါတယ်ခမဒါဆိုတော့မလုံနိုင်ဘူးပေါ့လေအောင်မြင်မှုကတော့မဖြစ်နိုင်ဘူးပေါ့လေအဲဒါတလပတ်၄သိန်း၅သိန်းရဖို့ဆိုတာဒီလိုလွယ်လွယ်အရှုံးပေးနေသူရရနိုင်မလားခင်ဗျခိုးလေးတွေခင်ဗျမကြခင်မှာတော့ဒါမကြခင်မှာဖလက်တီနာဖြစ်မယ်ခင်ဗျဒီကောင်းဆောင်နေအဲ့နေစာနားဖို့ပြီခင်ဗျအဲ့ကျွန်တော်မေးကြည့်ချင်ပါတယ်သူများတွေကနေစာနားနိုင်အောင်မိသားစုကိုချမ်းချမ်းသာသာထားနိုင်အောင်အလုပ်လုပ်တယ်စူးစားရတယ်အမကျွန်တော်တို့ကမလုံနိုင်ဘူးလို့တွေးနေတယ်ဆိုအဲ့ဒါဘာလို့လာလဲသိလား mindset ပဲကိုယ့်ရဲ့အတွေးခေါ်မပြောင်းလဲပဲနဲ့
tu mian awam ni nak aku, aja ni lu yala. Lu lu beli, kau dah mula. Cenau tu cenau ye, ni biar cenau mire. Aku goya tu yang belu lu le. Ni le aku biar biar bima. Aku kumi di sini. Beli ni amu su aku tuar le, tempe le ni le. Ni edi time ni lu. Ini kumi di sini bukila. Ada cenau mau awam ni dia aku. Ini kau ni ni beli ni amu su pebi bila kamyak. Febo tu kuda ni mau hobi. Beli ni amu su simpe ni ame. Beli amal tu cuma lolo na ya me, cero ayam leza acara pinul lebih orang, ayam tu mala tu aku yang lampir de, belum pilih lagi lah, ayam tau ni dia gua mah tua time video pilih de, cium mula kami, ayam tau ni ngau tatu mah we, ngam pilih itu pilihan lah jalan mau bula, ye ye ciba, cero ye ye ciba, cero bawah tu cero type boy wing ciba, atap pesi ham lu bau, cero awam ni muka cero jalan mah pilih de kami. Aja mula dah tu, aja entah. Cepat beli apa ni? Ah, macam apa mah? Dah mula pun macam gangsa ni pun dia kamera. Aja mula cepat beli apa ni? Tidak, di gangsa ni hasil ini dah. Tuduh yang nau mah, tuduh cibi, tuduh ayu bi lain ni dia buat dari tahun ni cibi si dia kamera. Ini macam cibi lah, macam cibi lah kamera. Ini awam yang muda khusus orang kote jauh teh tu, allah allah ni tu juga awam yang muda khusus ayah naik mah mahabu. Ini awam yang lari tu dia, tu nak mah tu mesti ada tu khusus mahabu kamyah. Tu nak mah lain ni tu dia tahun ni cibi dua si dia kamyah. Mesti ada tu dia mahaji we. Cenol mahu bawa tu amiri telo, amiri telo ni mana yang mampir ada tu dia mahaji we. Bawa mah doha ya, bisop jatuh ni tu dia mahaji we kamyah. Ada di gangsau ni ya, edi tu dia go usau ni ni gangsau ni pilih kamyah. Lakon nanti TV bawa kamyah. Nasun cina le, sepanjang dua jam kamyah. Kau nak kamyah? Ini awam yang betul lah. Kau tiada tuan ini lumiau. Kau tiada tuan ini tu jero kekhe ni mabe. Ini tuhiji ba. Jero nama awam yang muka lah tuh video lah me tu. Anesun sejauh si bisu lah tangji bang. Anesun sejauh si bisu le tu. Mian mian nak tahu kamyah? Adi tu lakon nanti TV bawa kamyah. Pada jenar biasa nak, ini ko awam yang buat, ko daya biasa biri tu dia, ko nama lain ni dia tu dia ko saya uli dah awam awam ko lama biasa biri naik ulah kamyak, lama biasa biri naik ulah kamyak, lama biasa biri naik ulah sangat jibau, biasa tengah jibau lapau aja biri doai, ngadu awam ni mudah doa melu, jadi tu mana tu valen, lama masa lu menjadi, ini yang mana jadi mebo, okay. Satu apa yang kami ah, dah zoi dah. Cenoh yang kami tiap besi balai, cenoh yang kami zoi kuzoi. Cenjang lain ni nai babi kami ah. Cenjang ni nai kami ah. Insul lepas tu mian lumiu tak intan ni masau nai mimi rama. Kena in no, tumbu nai cenjang ni nai kami ah. Lungger le tu ni doa zoi talabal ni nai yara. Cenoh mami dire, cenoh amiat piu piu ada. Leitai besi belam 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 nai. Papi lu leti lah, nak leitai doa deh le. Nak kita buat lekam, ing sah sah dah bida kolong cut dua le. Nanti ing sah dah kolong cut dua le. Abu abu nanti ni order baca le. Kau ni tu kuman mesir tau. Ada wujud ni ada ada talabal ini ni gaya le kamyak. Aku tu eh senjat tu ni naib kamyak. Cenak ayam nama kau ni le. Aku tu ini alu dan ni sulap tu lalu cina je. Tha bida lalu naib kamyak. Aku cenak meja buat le. Aku pun makan dia. Jai jai tha dia pun lebih tu pulai. Lagu nanti dia bawa kamyak. Ada ada jiwa ini no, terus pemukaan dah bu. Alam betul betul kain ini. Dalam di keliri aja belu alam nyupung ya lah. Namun semua jauh kamyak. Ini asal ada cina le bah, ini bahpung ni mesti lah kamyak. Ada apa cina? Cina meji cima le, ada apa itu? Cina lu bawa mana? Udi jepiao, lampiao bule tu di mana sih lah? Sih lah tangji bang. Mimi nak tang. Mama aman ye ne, langsung mau bau, macam jauh biar apa? Cucu tak kau masuk lu biar apa? Laka sahaja no. Ada jono biar apa bercinta? Bawa ma, lampiau bule tu di sila. Jono le lampiau bule apa? Cici ba, di bawah liu ba. Jono lampiau ni tu ye, lampiau ni lo, jono babiau ni wale, babiau ni wale. Pasal macam siapa bawa biar? Jadi siapa yang lupa tu, ini ni mesiu, bahaya orang lewa le, sila la ini, ada yang mahu bula, Allah asyik mabdi ubi, asyik mabdi lo cenderung macam show, jadi,
အဆင်ပြေသွားလားဘာကွာချသွားလဲမိဘကြီးပတ်စံမပို့နိုင်ဘူးထားတော့ပို့နိုင်သွားလားဘာပြောင်းလဲသွားလဲဘာပြောင်းလဲမို့လားအဲ့ဒါကျွန်တော်စုပ်ပြတ်တက်နေတဲ့ဘဝတွေဘာပြောင်းလဲသွားလဲဘာမှမပြောင်းလဲဘူးလေအတခုပဲပြောင်းလဲသွားတယ်အားလဲပတ်စဖို့တနေ့ပြီတနေ့တော်နေရတယ်အချို့ကပြောတယ်ကျွန်တော်ပတ်စံမရှိဘာလို့ ਆ ပတ်စဖို့တော်နေရတယ်အလုပ်တွေပြောင်းနေရတယ်အဲ့ဒီသူလက်ခုပ်တန်လေးတပြေးပါဦးခဗျာအဲ့တော့ကျွန်တော်ပြောချင်းတယ်ရေးရေးကြီးတာရှောက်ပါဒီနေ့ဆက်ဆက်စမောကမိတ်ဆွေတို့အကုန်ပေးတယ်မိတ်ဆွေဘာလို့လဲတိလာခင်ဗျမိတ်ဆွေဘာလို့လဲတိလာတိလက်ထောင်ကြည့်ပါအောင်တိနေပါလျက်နဲ့ရှင်းဆက်ရှောက်ပါခင်ဗျရှင်းဆက်ရှောက်ကြည့်ပါကိုတိနေပြီလေအဲ့လိုမျိုးရှင်းဆက်ရှောက်နေတဖြည်းဖြည်းတဖြည်းဖြည်းနဲ့ကိုယ့်ရဲ့ပုံစံကမပြေဝလာဘူးလားခင်ဗျဒါဓာတ်ပုံလေးပဲသူ့ဘဝကမကြည့်ကြည့်ပါခင်ဗျမယုံကြည်မရှိနဲ့တော့ကျွန်တော်တို့ဆရာကိုလက်စုအများတန်းပြောတယ်ဘာပြောလဲသိလားထမင်းစားရဖို့အတွက်ပဲရှင်တန်နေတဲ့သူတော့ပြောလို့မရဘူးလေထမင်းစားဖို့အတွက်ပဲအသက်ရှင်နေတဲ့သူတွေဒီလိုမျိုးတော့ပြောပြပေးလို့မရဘူးလေခင်ဗျလက်ခုပ်တန်လေးတပြေးပါဦးထမင်းစားရကျင်တတ်ပြီပေါ့ဟုတ်တယ်မလားထမင်းစားရကျင်တတ်ပြီအဲ့ဒါကျွန်တော်ဒီနေ့ဒီပုံလေးကျွန်တော်ပြောပြပေးခြင်းနဲ့ဒါဘာကောင်လေးလဲခင်ဗျကြောင်ဒါမဲ့မှန်ပါဘာသူပေါ်တယ်ဘာပုံပေါ်လဲရှင်သေးပုံပေါ်တယ်ဟဲ့ဆက်စမမလာလို့တဲ့သူကအဲ့လိုမျိုးပဲတဲ့သူတို့သူများကြည့်တော့တာကြောင်ပဲဘယ်ချိန်မှကြည့်ကြည့်ကြောင်ပဲဒါမဲ့အဲ့ဒီလူတယောက်က3နှစ်ကနေ5နှစ်အတွင်းမှာဒီ3နှစ်ကနေ5နှစ်အတွင်းမှာရှင်သေးတကောင်ဖြစ်လာမယ်သူဘယ်သူယုံလဲဘယ်သူယုံလဲဘယ်သူမှမယုံအဲ့ဒါမှအမေလည်းမယုံအဖေလည်းမယုံအကိုတွေမောင်နှမတွေဆိုရင်အလုတ်ကနားလိုက်အလုတ်ကပြုတ်လိုက်ဖြစ်တဲ့ခါကျအိမ်ဘဝဆင်းမောင်းချတယ်ဘယ်သူယုံလဲခင်ဗျကိုကိုကယုံလားမိတ်ဆွေတို့ယုံတဲ့သူတယောက်ရှိတယ်သိချင်လားသိချင်လားခင်ဗျဆက်ဆက်စမို့အခွင့်လဲပေးတဲ့မိတ်ဆွေရဲ့ upline နေဖြစ်တယ်လက်ခုပ်တန်လေးတပြေးပါခင်ဗျဘာလို့ကျွန်တော်အဲ့လိုမျိုးပြောရလဲကျွန်တော်ရဲ့ upline ကြီးကိုနေတရားဆိုကျွန်တော်အမြဲတမ်းယုံတယ်မိတ်တိုင်းမဖြစ်ကိုဖြစ်ရမယ်ဘယ်အောင်အောင်မြင်ရမယ်ငါတို့တွေရှောင်းနေပြီငါတို့တွေအောင်းနေနေပြီကိုငါတို့တော့ရှောင်းနေသေးတာမင်းမရှောင်းနိုင်ဘူးလားဆက်ရှောင်းအများနဲ့ပြပြပေးတဲ့ကျောတခါတလေဆိုဘယ်လိုပြောမလဲဆိုတော့စိတ်တက်လုံးလုံးကြားတယ်ကျောတို့လည်းမကြောက်မဟုတ်ကြားဘူးတယ်ခင်ဗျာမှဆက်ရှောင်းကြည့်ပါကျောနောက်ပြန်သွားမယ်ဘာကောင်းဘာပြောင်းလဲဝါလဲဘာမှပြောင်းလဲဘူးဒါဆိုကျောတို့ရဲ့ upline အတွက်လက်ခုပ်တန်လေးတီးပြပါအောင်ခင်ဗျာဆက်ရှောင်းခင်ဗျာကျောတို့ရဲ့ upline တွေကလုံးဝမထွက်ဘူးကျောတို့ရဲ့ downline တွေကထွက်ရင်ထွက်သွားလိမ့်မယ်မှန်လားခင်ဗျလုံးဝမထွက်ပဲနဲ့ကျွန်တော်တို့ကိုအောင်မြင်အောင်ဆွဲခေါ်ပေးမယ် upline တွေအတွက်လက်ခုပ်တန်တိကျလေးတီးပြပါအောင်ခင်ဗျအဲ့တော့ပြီးသွားပြီနော် okay ဒါဆိုကျွန်တော်မေးကြည့်ချင်တယ်ဆက်ရှောင်းမဲ့သူရှိလားမပြီးသေးဘူးနော် okay ဒါတော့ဒါ9နိုင်ငံနော် show DC ပေါ့နော်9နိုင်ငံမှာဒါစုယူထားတဲ့ပုံဒါဘယ်သူလို့ထင်လဲနော်ဒါကျွန်တော်ကိုယ်တိုင်ဒါရိုက်မိတ်ဆက်ပေးတဲ့သူတာပလက်တီနမ်ဒလာဘတ်ငွေ5000တက်ယူတယ်သူရဲ့ရာသူကတော့ပလဲခမရနောက်ဆိုရင်စင်ပေါ်မှာဒိုင်းမွန်မှာတက်ယူလာအောင်မယ်ခမရယုံလားခမရယုံလားဒီလေကိုယ့်ရဲ့ခေါင်းဆောင်တွေကိုယုံလားခမရချောပဲသူ့ကိုတက်တာတက်ပေါ်ငါနဲ့ပတ်ဆိုင်လို့ငါတထင်းငေါအလုတ်ပေးမနာငါမတော်ရဘူးဟုတ်လားဟုတ်လားငါတထင်းပေးမနာဘူးလေဒါကြောင့်မို့ကျွန်တော်ကိုယ်တိုင်လည်းပဲဒါနော်ကြော်ပေးပါဦးခင်ဗျဟုတ်ကဲ့ပါဒါဆိုကျွန်တော်ကိုယ်တိုင်လဲတာစဖားရသူကျွန်တော်တက်ပြီးတော့ယူနိုင်တယ်ခင်ဗျအာနော်ဒါတော့ဒါကျွန်တော်တို့မိသားစုနော်ဆက်ဆက်စမောရဲ့မိသားစုဒါအလဲခီးသွားတဲ့ပုံလေးတွေပေါ့ကျွန်တော်အလဲခီးသွားတဲ့အခါမှာတယောက်ထဲသွားတာနဲ့အဖွဲစီလိုက်သွားတာဘယ်ဟာကောင်းလဲခင်ဗျသွားချင်းလားသွားချင်းလားဆက်ဆက်စမောအကုန်ပေးတယ်နော်ပေးလားမပေးလားဆိုတော့ရားတဲ့သူတွေသိလိမ့်မယ်မယူတဲ့သူတော့မသိဘူးဟုတ်လားခင်ဗျเนาะဒါဆိုရင်ဒါရေသွားငုတ်တဲ့သူတွေပေါ့เนาะဒါပကျုတ်ကန်းချင်းမှာရေသွားငုတ်တဲ့သူရေငုတ်တဲ့သူလက်ခုပ်တန်လေးတပြေးပေါ့เนาะဒါမှအများကြီးပဲပါတယ်เนาะရေသွားငုတ်တဲ့သူတွေလက်ခုပ်လက်ထောင်ကြည့်ပေါ့ရေသွားငုတ်တဲ့သူเนาะအများကြီးပဲเนาะသူတို့သားလက်ခုပ်တန်လေးတပြေးပေါ့အာဒီမှာကြည့်ကြည့်ပါခုံနေကြတယ်ပင်လဲမှာပြောဘူးလားခင်ဗျသူများနိုင်ငံမှာတစ်ချိန်လုံးเนา
အလုံးနဲ့ပဲအချိန်ကုန်နေတယ်အလုံးနဲ့ပဲအချိန်ကုန်နေတယ်အလုံးနဲ့ပဲအချိန်ကုန်နေတယ်တစ်ချိန်လုံးပြဿနာတွေပဲရင်ဆိုင်နေရတယ်ပြဿနာတွေပဲကြော်လွားနေရတယ်ဘယ်မှာလဲကျွန်တော်တို့ရဲ့ပျော်ရွှင်မှုဘယ်မှာလဲကျွန်တော်တို့ရဲ့လွတ်လပ်မှုဘယ်မှာလဲကျွန်တော်တို့ရဲ့အောင်မြင်မှုချို့ရပြောတယ်ဒီလိုမျိုးအရာတွေကတို့အတွက်အရေးမကြီးဘူးတဲ့ငါပတ်စံရရင်တော်ပြီတဲ့ဟုတ်လို့လားခမတစ်ချိန်လုံးပတ်စံလိုချင်တဲ့သူရှိလားဒီလိုမျိုးအောင်မြင်မှုမလိုချင်ဘူးလားအခုံနေတဲ့သူလည်းဟုတ်တယ်လေတီဗီပေါ့အာဒါဆိုဒါကျွန်တော်တို့နိုင်ပါတီနိုင်ပါတီမှာအဝိစာလတ်လတ်လေးဝစ်ပြီးတော့နော်အချောဆုံးပေါ့မင်းသမီးမင်းသားတွေဖြစ်ချင်တာခမဆက်စမောအကုန်လောက်ခွင့်ပေးတယ်နော်အသေးစားတဲ့ကိုကိုတိုင်းမဖြစ်ချင်ရင်တော့မတတ်နိုင်ဘူးဆက်စမောအကုန်ပေးတယ်ခမလက်ခုံးတန်လေးတွေပေါ့ခမဒီကောင်းဆောင်တွေတော့ကျော်ပြအလကားလိုက်လို့ပြနေတာပေါ့နော်မျက်စိနှာအောင်လိုက်လို့ပြနေတာမဟုတ်ဘူးခမဒါကျွန်တော်တို့ရဲ့အောင်မြင်မှုပဲခမအားကြောင့်ကျွန်တော်ပြောပြပေးချင်တယ်အဲဒါတော့ဒါကျွန်တော်တို့ကုမ္ပဏီနဲ့အတူပေါ့နော်အဲ၄၄ညအိမ်နဲ့၅ရက်ခီးအလကားဘယ်လိုသွားရတာလဲစင်ကာပူနိုင်ငံခင်ဗျကောင်းလားကောင်းပါရဲ့သွားချင်းလားကျွန်တော်တို့အများအားပြောတယ်ကျွန်တော်ရဲ့ apply နော်ဒီတိုင်းကိုနေသူရပြီးမဆင်မင်ပေါ့ဖိနတ်တာအရင်လဲကျွန်တော်ဂျေဇုတင်တယ်ဒီလိုမျိုးခန္ဓာဒီလိုမျိုးသင်္ဍန်မျိုးဒီလိုမျိုးနေရာမျိုးဆိုတာပညာသင်ရင်တော့ကျွန်တော်မသွားနိုင်ဘူးဘာဖြစ်လဲသိလားပတ်စံမရှိလို့ပတ်စံရှိတယ်ဆိုတော့တယောက်တည်းသွားမှာသွားနိုင်တဲ့သူရှိလားပတ်စံရှိတယ်ဗျာသွားနိုင်တဲ့သူရှိလားဟာဆက်ဆက်သမောကအလကားသွားခွင့်ပေးတယ်အဖွဲ့စည်းနဲ့ဟာကျွန်တော်ရဲ့ upline ကိုနေတရားနဲ့မဆင်မီတော့လက်ခုံးတန်လေးတီးပေးပါခင်ဗျာအခုတော့အတူတူသွားခွင့်ရှိပြီပြီးမှလိုက်လွင်ပြမယ်ကြည့်ချင်တာခင်ဗျာကိုကိုနိုင်သွားရရောမကောင်းလားအခုဘယ်နိုင်ငံသွားမှာလဲဂျပန်ဟုတ်ဘူးလားဂျပန်လိုမျိုးဝှစ်စားပြီးတော့ဂျပန်နိုင်ငံမှာလေကျင်းလက်ထောင်ကြည့်ပါဦးခင်ဗျ ငါးမျိုးသွားရမယ်မျိုးပဏ္ဏမျိုးလဲငါးမျိုးအဲ့ကြမှာဘယ်မျိုးလဲပြပေးမယ်အခုတော့မခေါ်တတ်ဘူး Okay အဲ့ဒါကျွန်တော်ပြောချင်တယ်ဒီပုံလေးလိုပဲဒါပါတူးတဲ့သူလဲခင်ဗျစိတ်တူးတဲ့သူเนาะเนาะစိတ်တူးတဲ့သူရွှေတူးတဲ့သူတွေပေါ့ဒါပေမဲ့မျက်နှာတွေကကွာတယ်เนาะမျက်နှာတွေကကွာတယ်အဲ့ဒါပါလဲသိလားကိုပါလို့ကျွန်တော်စူးစမ်းနေတာသစ္စာမမလာတဲ့သူတွေလည်းအဲ့လိုပဲမျက်နှာတွေကကွာတယ်လိုချင်တဲ့သူကဘယ်လိုမျိုးလဲတရေမရေစိနေငါယူမယ်ဂျပန်ကြီးလားငါယူမယ်ဟုတ်လားဟုတ်လားဟမ်စင်ကာပူလားငါသွားမယ်တလပတ်လေးသိလားငါယူမယ်လေအကုန်သူလိုချင်တယ်ဘာကြောင့်လဲသူဘာလိုချင်လဲစစ်တာသူသိတယ်သူလိုချင်လို့သူကြိုးစားတယ်ဂျပန်နိုင်ငံပြလည်းငါမဖြစ်နိုင်မဖြစ်နိုင်ဘူးတော်ကြပါဘာဖြစ်နိုင်ဘူးဂျပန်အဲခေါင်းဆောင်နေသွားလဲငါနဲ့မဆိုင်ဘူးလေငါမသွားနိုင်ဘူးဟုတ်လားကိုကိုအမြဲတမ်းပေါ့အမြဲတမ်းကိုငါမဖြစ်နိုင်ဘူးလို့တိမ်ငင်နေတယ်သူလက်ခုံးတန်လေးတီးပြပါဦးခင်ဗျအဲ့တော့ကျွန်တော်ပြောချင်းတယ်လွယ်ချင်တဲ့သူကကွာတယ်နော်အဲ့တော့အောင်မြင်တဲ့သူကနည်းနည်းလေးပဲရှိတာပေါ့အောင်မြင်တဲ့သူတွေအတွက်အားယူပြီးတော့ကျွန်တော်သွားမဲ့သူရှိလားခင်ဗျအောင်မြင်မဲ့ဆိုတဲ့သူရှိလားခင်ဗျဂျပန်မှာဆုံးမယ်ခင်ဗျလက်ခုပ်တန်လေးဒီပြေဂျပန်နိုင်ငံမှာဆုံးမယ်နော်ဒီမှာတော့မဆုံးနေတော့ဘူးခဏခဏမြင်နေရပြီလေဂျပန်ဝှစ်ဆုံးနေတဲ့ဆုံးမကောင်းလားဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဒါကြောင့်မို့ကျွန်တော်ဒီနေ့ပြောချင်းတယ်အောင်မြင်မှုတစ်ခုရလာဖို့ဆိုတာတဲ့လောဘကြီးဖို့မလိုဘူးတဲ့နော်လောဘကြီးတယ်ဆိုဘယ်လိုမှလည်းသိလားသူများအောင်မြင်တာကိုကြည့်ပြီးအားကြတယ်ဟာသူအောင်မြင်သွားပြန်ပြီအဲ့သူဂိုးဖြစ်သွားပြန်ပြီအဲ့တစ်ချိန်လုံးသူပလက်တီနမ်ဖြစ်သွားပြန်ပြီအဲ့သူဒိုင်မွန်ဖြစ်ကုန်ပြီအားကြနေတဲ့သူတွေရှိလားခင်ဗျချီလက်ထောင်ကြည့်ပါအောင်အားပဲကြားတယ်အားကြားတော့အားယူတဲ့ရင်တော့ကောင်းပါတယ်နော်အားကြားတယ်အားကြားတော့ဩသူတို့တွေလုံနိုင်တယ်လေအဲ့ဒါကျွန်တော်ပြောချင်တယ်အောင်မြင်ခြင်းဆိုတာတသိဉ္ဇဉ်လောက်ဆောင်ဖို့ပဲလိုတယ်နော်တသိဉ္ဇဉ်လောက်ဆောင်ဖို့ပဲလိုတယ်နော်ကျွန်တော်ကကိုယ့်ရဲ့လုပ်ငန်းတစ်ခုကိုယ်စိုက်လိုက်တဲ့အပင်တစ်ခုပေါ့ကိုယ်လုပ်လိုက်တဲ့အလုပ်တစ်ခုဟာပတ်စံနေအမြဲတမ်းရနေတာမလိုချင်ဘူးလားအဲ့လိုချင်တော့အားမကြောက်ဘူးလားအားကြားတယ်ဟာကျွန်တော်ဘယ်တော့အထိအားကျနေဦးမှာလဲကျွန်တော်မေးကြည့်ချင်တယ်ဘယ်တော့အထိကျွန်တော်အားကျနေမှာလဲခင်ဗျဒီနေ့ကျွန်တော်လှုပ်ကြည့်လိုက်စမ်းမဒီ site ကြည့်လိုက်စမ်းမအပင်လေးတစ်ပင်လောက်လှုပ်ကြည့်လိုက်စမ်းမနေရာလေးတစ်ခုလောက်စတင်ကြည့်လိုက်စမ်းမဒီနေ့ကျွန်တော်မအောင်မြင်နိုင်ဘူးလားခင်ဗျအချို့ကဘလို့လဲဆိုတော့လောဘကြီးတယ်ဘလို့လဲဆိုတော့ဒီလိုမျိုးတက်တယ်အတက်ကလည်းခတ်တယ်တုတ်ကြတော့လည်းနာတယ်ဟုတ်လားခင်ဗျအဲ့ပြုတ်ကြပြီးတော့မထနိုင်တော့ဘူးဆိုလက်ခံကြည့်ပါဦးပြုတ်ကြပြီးတော့မထနိုင်တော့ဘူးလေ
လောဘကြီးတယ်တချို့တွေဟာကျွန်တော်ပြောချင်တယ်အဲ့တော့အောင်မြင်မှုတစ်ခုဆိုတာမလို့ပုံမှန်ပဲလွယ်လဲလွယ်တယ်ပင်လဲမပင်မအောင်အောင်မြင်သွားပြီဆိုလည်းဘယ်သူမှဆွဲချလို့မရတော့ဘူးခင်ဗျအဲ့တော့ကျွန်တော်ပြောချင်တယ်ကိုမမီမကန်းတိုက်ရင်တော့ပြုတ်ကြရင်နာမှာပဲပုံမှန်ပဲတိုက်ရင်တော့ဘယ်သူမှဆွဲချလို့မရဘူးခင်ဗျအဲ့တော့ဆက်ဆက်သမောအတွက်လက်ဟုတ်တယ်လေးတပြေးပါခင်ဗျ Yes you can နော်ကျွန်တော်ပြောချင်တယ်သင်တကယ်လိုချင်လားဒီထဲမှာပေါ့ဆက်ဆက်သမောရဲ့အခွင့်အလမ်းကိုတကယ်လိုချင်လို့လက်ထောင်ကြည့်ပါအောင်အောက်မှာရောက်အသင်းဝင်နော်တခါတည်းကိုယ့်ကိုဆုံးဖြတ်ချက်ချပါငါဝင်တန်းလုံးမှာလားစီပွားရေးလုံးမှာလားကိုတကယ်လိုချင်တယ်မို့လား300ဘက်ကကျွန်တော်ဘွားမပြည့်စီပါဘူးဟုတ်တယ်မို့လားပြည့်စီဝယ်300တာကျွန်တော်ဘွားပြည့်စီပါလားနောက်ပြန်ဆုံးနေရင်တော့အဲ့ဒီဘွားပဲခင်ဗျအားကြောင့်မလို့အောင်မြင်တဲ့ဆိုရင်သင်တကယ်လိုချင်တကယ်လုံးနိုင်တယ်လို့ပြောရင်ねအရန်နဲ့မတော်တဲ့အမ်စီကိုစနစ်ပေါ်လေးပေးကောပါရခင်ဗျာအော်အရန်နဲ့မမိုက်တယ်နော်ဒီနေ့နောက်ဆုံးပဲအနေနဲ့အတွေးခေါ်နားထောင်လိုက်ရတာတာလားရှင်တာနေဆိုရင်ဒီနေ့လက်တွေ့ဆုံးပြချက်ချဖို့လိုတယ်ရှင်လီတိုင်းပြောပြထားတယ်တ냐ခိုင်းတဲ့နေ့စားလုံးလုံးမလားကိုပိုင်စီပွားရေးလုံးမလားကိုပိုင်စီပွားရေးဟုတ်လားကိုပိုင်စီပွားရေးဆိုရင်ဒီနေ့လူတိုင်းဘဝကိုပြောင်းလဲပေးမယ်ရှင်ခုနကလီတိုင်းပြောပြထားတဲ့အချက်တစ်ချက်ညီမအရန်တဘောကြတယ်ကြည်တော့တော့ကြောင်လေဟုတ်တယ်ဟလားကြောင်လေမှန်နဲ့ရောက်တော့ဘာဖြစ်သွားလဲချင်းသေးဟုတ်လားချင်းသေးဖြစ်သွားတယ်ဒါဆိုရင်ကိုရဲ့ရှင်ရေးကိုပြန်ပြီးတော့မြင်ကြည့်ကြည့်ငါကြောင်ဖြစ်မလားချင်းသေးဖြစ်တယ်လို့ကိုတွေးနိုင်လားရှင်ချင်းသေးဆိုပြီးမှကိုကိုကိုတွေးနိုင်တယ်ဆိုရင်ကိုရဲ့ဘဝကိုဒီနေ့လာပြီးတော့မျက်ဝင်ပေးသွားတယ်လီတာကြီးကိုထိုးမိတယ်လို့တလားကိုတတိယခွဲလူတိုင်းပိုင်ဆိုင်တာမှာဖြစ်တယ်ရှင်အဲယုံကြည်လားယုံကြည်တယ်ဆိုရင်လူတိုင်းရမယ်ဆိုတော့ကိုပြောရင်ねဒီနေ့နေ့လေခင်းမှာညီမတို့